去年我过夜的米呗，你你妈那边好，你裤都没有亏了，得当家的呀，到处收人了。不亏有嘞，不亏，是干表省钱了，你若这么骗人，我哪里买了手办嘞？龙牛老开来说你老妈，你娘家说的，哎，老妈，爹地怎么龙妈没撇水啊？妈咪，我完了，妈咪。今年，你。嗯，阿库里罗，可好玩嘞？阿格米勒，谁查那把的？古查那把的？路边山那里，阿龙比我把的格米耶。嘿嘿，今年呀，哥哥也得米说。没毛也都骂你啵，嘿嘿，老家人生气了点呀，嘿嘿嘿。看见，你看啥人都没说，马路没比我了。是你弄的才到，把皮都看你了。嗯？大米，大米来帮忙。皮皮家大伟没接客了哩，对。今天的车啥不了？大伟姐这样的等你，别给你背吧。吴刚 ，OK， 要吧哥。看那心里啊，今朝也对大人等你撇嘴说了，来来姑呢，来看我们姑说了，开马木桌，店里师傅都留来没？哎，六十没六表了嘞，大妹呢？我刚表了，没有那么不了。这老爷对他，大妹也撇嘴说了，这一问今年不着，楼顶楼台头楼完了。好个宝贝。好，今年的苦劳表了也没来。表你大妹，把表没了。皮皮路，今年考官也来了嘞。今年不好，也让我闭嘴没话呗。在哪里？在哪里？今年爸爸没留爱的话，我这单给你啦，我比高美路听妈的。我，姑娘，皮皮表的路，今年我。ตมีเพียรู้ได้ที่อย่างจอยไล่แม่สวยเพื่อเรามีตาสุดได้ขาเลยจ้าตัวแม่พี่เอโอพ่อมาเนี่ยอันเดียเลยคิงยังบอกมาปู่พี่อเมียสร้างนอนไหนมาเลยโอคิงยังเลยโอพ่อมาเนี่ยอันเดียเลยฉลุจุลมือตัวมาคิงยังจับเด็กพี่โอคิงยัง姑嫂，奶奶身体啊，你妈也骗你不了，都差姑差不，身体有了那些啥，看你我们老老。大妹，大妹啊，别被大妹骗到阿弥陀了，你俩太难，哎呀，阿龙，别表妹别妹，我懂了。比如，大妹也阿妹。明年阿爸妈定下来九月的吧，大伟姐姐阿妹，
တမင်ဘာမှစိတ်မပူနဲ့တော့တမီးလေဆိုရင်ဘာတွေတက်ပြင်းချနေတာတော့သိချင်တယ်လို့သိတယ်မှတ်ပါမီးလေးရဲ့စိတ်ထဲမှာထားပါနဲ့မီးလေးရဲ့အဖေကမီးလေးကိုသူ့တမီးအရင်မှာလို့အတိအမှတ်ပြုတာနဲ့ကိုကျင်နာပါပြီကဲတမန်လေးဝေအောင်စားတနေကဘာမှစမထားဘူးတော့ကြာမုန်းမွန်နေဦးမယ်เนาะဟုတ်ကဲ့အဖိုးလေးလည်းနားလိုက်အောင်လေအဖိုးလေးကမနားနိုင်သေးပါဘူးမမကြီးမနေ့ကခိုင်းကြတဲ့ကိစ္စတွေမပြီးသေးလို့အဖိုးလေးသွားလို့လာမယ်เนาะကဲတမန်လေးဝေအောင်စားဟုတ်ပြီလားဟုတ်ကဲ့နေအကျက်စီလေးအောင်မြင်တော့မင်းပြုံးရှင်ပြီးတော့အစားစားနိုင်နိုင်ပေါ့လေဟုတ်လားငါတို့မိသားစုဒီလိုမျိုးဖြုတ်ခဲလို့ရမယ်နင့်မထင်နဲ့မမလေးဟိုခင်းနေရလေအဲ့လိုဖြစ်ဖို့ရည်ရတာမဟုတ်ပါဘူးမမလေးခင်းနေရတိတ်ဆိုင်နင်ကအိမ်ပေါ်မှာအိမ်ပေါ်မှာပဲငါနဲ့တန်းတန်းလေးရှင်လို့ရမယ်လို့နင်မစဉ်းစားနဲ့မမလေးဟိုခင်းနေရလေမမလေးနဲ့ရှင်ဖို့တွေးတော့မတွေးရပါဘူးစိတ်မဆိုးပါနဲ့မမလေးရဲ့ဟိုခင်းနေရလေဘာတွေပဲဖြစ်နေဖြစ်နေမမလေးအပေါ်ထားတဲ့အချက်ကဘယ်တော့မှမပြောင်းလဲပါဘူးဟုတ်မမလေးရဲ့စကားကိုလည်းလေခင်ကြီးကအေးရလို့ပဲနားခဲ့မှာပါမမတားစမ်းပါဘာချစ်တာလဲဟဲ့ဘာချစ်တော့လဲနိဟိုလာပြောင်းနေတယ်နိကငါစကားကိုနားခံမဲဆိုတာတကယ်လားအေးအဲ့ဆိုနိဒီအိမ်ကနေထွက်သွားရှင်ဘာလဲဘာပဲကဲကဲလောက်နေနိညံ့အောင်ကြည့်ကြည့်ချိုးလို့မမလေးပြောင်းနေတယ်မမလေးလေဘာလို့စင်နိကိုကြီးပြန်ထွက်သွားတယ်နိအကျင့်မကောင်းမလုပ်နဲ့တော့你不能拿公家的，你我变态吗？乌龟，这干嘛一时给你弄变脸的？乌龟，爸抓不你呢？多生，但我都骂你多嘞，你不给笑不要命呢？今天啊，我故意来等你呗，你你骂你呗好，你哭了没有？亏了得当家的呀，照照输人了。我亏有嘞，乌龟，这干嘛生气呢？这路这么偏的，我让你买了手办的嘞？哎。你跟我飙他咯，那哥哥伊那边在嘛？哥哥伊啊，岁数为都都没有问题啊，回来多了，你把你归他谁？肯定，那多没，他回来多，多不咯？